Malawa, Jamani Yiva, TVB than Zaye, not so changing Susiyashi Tara, the Renu Tensa Pimawa. Tinshare, she session music council do chite, Kojimigo, Sick Council, Tapuriga, Jango Yuma, Maniga, Pansy Lidelo, Kojimi, Sanipitu, Manila, Tenga, 2 year Facebook Samyanama, Tipe Chavare. After Wallace Toyani, Sanini Yavanga, Meltacoma, Pansy, Dora, Chippy, a third and the address Soyan Yellow, Manila, Tenga, a Tipe Charava. Pansy mood now by people line, a chain alongo, Sikon Siga, Tawa Melule, Sheta Chavare. Kojimiha, she little music, Tinshire, Janga comes on to Chippy, go Minko Nine do, she says shit, Ninja in it, William Luke Persigo, Usa Nedule Chiparishi. Dinile Matian, and then Yakona in a fine, not a coma, Panka, Lucia, Bona, Ama, Dinile by Lama, Chini, Chini, Pia, Hawker. Through Pantiwa, solution, Chini, there, or in the Jogriale, the nature movie, the nature movie, the social and then Johnny, Guru Pawami for a money that together and a Matia could immediately tell the eye. A meeting of Marubama Bija, the Ugona, to Kazi Gavina by a chain, Maru in the Soya, and without any letter, the Yatako Matanga as a Kajano, Yatako, Yazakan, like Marty, Chini, Murivaya, the one that not having letter to a pan, one is Rea, through a Titoy, Sakan in West, a quarter of an Ashida, Titoy Sakan in Mara, through Nissan in the beyond 60 million, to what I through Lubija, and Lubivana, address, as a mother, the Kuba Serena, go the Santa. And the Guinea family of Masoye. Tika Amaro, the Chisachit, Gulu Fala, Amaro, Tito, Panticam, and so how I don't want to find it. I said, you tell me, Mazaro, the Panticam, to the Tanga, attaching the Kalara, you. The near Soya, touching at the Kalara, through a different memory, machines that have and Amaru, Shima, children are a year or a Taya, a year or a Alo, the Amaru, Quanta, Amaru, look at she, she could tell you, Mara, Son of the Summer. Mumine, she tried to billion at the Tomunega, Amuda Democracy of Puerto NLD Party, Mune, Yon, Toyo Ha, Abdullah Nasa Toyani, Yatanyare Mabe, Bonque Chessy, Kanayarelo, NLD Party, Town Shidurega, DB Bioware, the Toyo, late in Jaquaka, NLD Party Mune Yoha, Yasatanai, Chelama, Bonque Chessida, Kanayabi, Yosa, to Kulo Niba, Chikai Chessy, Dogeraba. Tabin, Billion Musea, San Yaquaga, NLD Party Mune Yongale, Yasatanai, Chelama, Bonque Chessy, Kanayalo, Joye Sao, Sheba, Puja, Chessy, Dora, Chipare. Jaito Mu Kosan, Nine Yaguaga, NLD Party Mune Yonha, Yasanai, Chiloka, Bonque Chessy, Kayabi, Joye Madaga, Chanziune, Party Symbol to Tika Chessy, Dora. Jaito, Billion at the Tom Munega, Amuda Democracy, a Puerto NLD Party, Muneyon, Toyoha, Bonque Chessy, Kangayabi, Lutiga, Dayara, Shihulu, Jaito Mune, NLD Party, Town Shidu, Uga, Bioware. Yangonai, Tagida Mune, Nimya Yakwe, and no man has set the land take the pay Zima, a Tanga second, Utain Taiko, Amimati, the Netamaga, Tigni October, necessarily, genuine in Shinai Loga, Pita Tobare, the landlord Tama Kayabi, a Takayara, Pinanelo, Japanese Riga, Tinji Pini Taware, Utain Taiha, and no man has set the Lama Nitandu, Jewin and how Pitelu Tiavare, but do let's check. Be poet lecture Suraro, Matia Livau, a Kempina Mas, a council to where Yoshi Segero, Tia Varishe. Autobala Nasat Poya Yavanga, Air Jaimo Vimio, EBC Yone, Kanyana, Yonshirima, Pona Low, Pawagere, Tia Vare. Movimuma, the dark and Piduka, Japerigo, Tincho Water, Sale Suga, Poma, they are lazily topi, Lono Tobi, Tabime, EBC Yone, Kayan Kanyana, Yoni Shima, Pompa, Quegabiro, Movimubia, Belja, Tapene, Nua Jomo, Belja, Sisi, Tabanzuga, Pubami Pilokera, Pitero, Tawishi to Diaga Bioware.
ဒေသခံတွေကိုအတင်းအကျပ်အခွန်ကောက်ခံနေတာကြောင့်နောက်ဆုံးသတိပေးတဲ့အနေနဲ့ဖောက်ခွဲခဲ့တာဖြစ်ပြီးနောက်ဆိုရင်ရုံးအပြင်မှာဖောက်ခွဲတော့မှာမဟုတ်ဘူးလို့လည်းပြောပါတယ်။မုံဝေမြို့မှာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအော်တိုဘားလာထဲမှာဘုံပေါက်ကွဲခဲ့တာ10ကြိမ်နီးပါးရှိလာပြီဖြစ်တယ်လို့လည်းသိရပါတယ်။မုံရွာမြို့ပေါ်နေရာနှစ်မှာပြစ်ခတ်မှုတွေပောက်ကွဲမှုတွေဖြစ်ပေါ်နေတာကြောင့်တော်လှန်ရေးရဲဘော်တွေအတွက်ထောင်ထဲကနေစိုးရိမ်နေတဲ့ထင်ရှားတဲ့တပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ရဲ့နောက်ဆုံးအခြေအနေကိုအောင်သူကသတင်းပေးပို့ထားပါတယ်ရှင်။လက်နက်အားကိုပြီးနိုင်ငံတော်အာဏာကိုသိမ်းယူခဲ့တာကိုစန့်ကျင်ဆန္ဒပြခဲ့တဲ့မုံရွာတပိတ်ခေါင်းဆောင်ကိုဝေမိုးနိုင်ဟာလက်ရှိအချိန်မှာနိုင်ငံတော်ပုံကံမှုအပါအဝင်ပုံမှားပေါင်းများစွာနဲ့အကြမ်းဖက်ဖမ်းဆီးထိန်းသိမ်းခံထားရပြီးအမှုရင်ဆိုင်နေရပါတယ်။လက်တလောကာလတွေမှာမုံရွာမြို့ပေါ်မှာအာဏာရှင်စန့်ကျင်လှုပ်ရှားမှုတွေနဲ့စစ်ကောင်စီရဲ့တောက်တိုင်တွေကိုပြည်သူတွေကရရလက်နက်နဲ့ပြန်လည်ခုခံတိုက်ခိုက်နေပြီးနေရအနှံ့မှာဘုံပေါက်ကွဲမှုတွေတိုက်ခိုက်မှုတွေဖြစ်ပေါ်နေပါတယ်။အဲ့ဒီလိုမုံရွာမြို့ပေါ်အတွင်းပေါက်ကွဲတံတွေတနက်ပစ်တံတွေကိုထောင်ထဲကနေကြားရတဲ့အတွက်အပြင်ကတော်လန်ရေးရဲဘော်တွေကိုကိုဝေမိုးနိုင်ကစိုးရိမ်တယ်လို့ပြောဆိုကြောင်းကိုဝေမိုးနိုင်ရဲ့မိခင်ကပြောဆိုပါတယ်။အဲ့လိုတော့ဒီမှာတိတိကျကျတော့ပြောမပြပါဘူး။ဒါပေမဲ့ဟိုလိုပေါ့အပြင်ကကျမတို့မိတ်ဆွေမိသားစုတွေကဖြစ်ပြလေးတွေမိတ်ဆွေပေါင်းပြီးနေတဲ့အကြောင်းလေးအဲ့လိုလေးတွေတော့နည်းနည်းပါးပါးပြောပြလို့ရတာပေါ့နော်ဥမာတပိတ်နဲ့ပတ်သက်လို့ညီတော်လှူရှားမှုညီအောင်လှူရှားမှုပါများအဲ့ဒီဟာတွေအတွက်ဖြေရတော့ကျမမရေးပြပါဘူးရှင်အဲ့လိုမျိုးကတော့ဘာမှလာတယ်မှမပြောပါဘူးရှင်အဲ့ခွင့်လေးစားကိုမိုးနိုင်စီကပြန်စားလေတပတ်တစ်ခါပေါ့နော်တပတ်တစ်ခါသူ့စီကလည်းအဲ့ခွင့်လေးစားပါပဲအဲ့လိုမျိုးပဲကျမမှရှိပါတယ်ကျမကြီးကောင်းတယ်လို့တော့သူရှိပါတယ်ကျမကြီးကောင်းတယ်အဆင်ပြေတယ်သူတမပူဘူးအကြောင်းပေါ့နော်အဲ့လိုမျိုးပေါ့ကျမတို့အခုမြို့မှာလည်းအဲ့လိုမျိုးပုံစံလေးတွေတနက်တန်လေးတွေကလည်းအများကြီးမကြရှိတတ်တယ်ဆိုတော့သူတို့လည်းကြားရတာဆိုတော့အဲ့ဒီဟာလေးတွေအတွက်စိတ်ယူတယ်ဒီဆိုင်နေလို့ပါတယ်အများကြီးအတွက်ပဲသူတို့စိတ်ယူရတယ်ဆိုတဲ့အကြောင်းကိုပြောပါတယ်ဟုတ်ကဲ့ဂျွန်လာကွန်ကလေးကရုံချင်းတွေမထုတ်တော့တဲ့အတွက်ကြောင့်ကိုဝေမိုးနိုင်ကိုတွေးခွင့်မရရှိပေမဲ့လည်းတပတ်တစ်ခါမိသားစုနဲ့စာနဲ့အဆက်အသွယ်တော့ရနေတယ်လို့ဆိုပါတယ်ထောင်ထဲမှာကိုဝေမိုးနိုင်ကျမ်းမာရေးကောင်းမွန်နေပြီးအော်တိုဘာလ29ရက်နေ့မှာတော့95ကာကြီးနဲ့ဆွဲဆိုထားတဲ့အမှုအတွက်ရုံးချင်းရှိတယ်လို့ကိုဝေမိုးနိုင်မိခင်ကပြောဆိုပါတယ်အဲ့ဒီအမှုအတွက်ထောင်တွင်းတရားရုံးမှာပဲစစ်ဆေးမှာဖြစ်ပြီးရှင်းနေတွေလာပြည့်ရင်တော့ online စနစ်နဲ့စစ်ဆေးနိုင်တယ်လို့ဆိုပါတယ်အခုဒီတော့တွင်းမှာတော့ကျွန်တော်တို့ထောင်ဝင်စာပို့ခွင့်ရတယ်ပေါ့နော်ထောင်ဝင်စာပို့ခွင့်ရတယ်စာဆက်သွယ်ခွင့်ရတယ်ပေါ့အဲ့လိုသူစီကလည်းတပတ်တစ်ခါပြန်စာရတယ်ပေါ့နော်ကျမကြီးကောင်းတယ်လို့တော့ရေးထားပါတယ်ဟုတ်ကဲ့905ကမြို့နယ်ပေါ့နော်ဟိုဟာကတော့ဒလန်ဖမ်းဆီးမှုနဲ့ရဲနှစ်ယောက်ပြီးတဲ့အမှုကတော့အဲ့ဒါတွေကခရိုင်အဆင့်ရောက်သွားပြီရှင်ခရိုင်အဆင့်ဆိုရင်တော့ကျမတို့အဲ့ထောင်မှာမထုတ်ဘူးလေထောင်တရားရုံးမှာမထုတ်ဘူးမြို့နယ်အဆင့်အမှုဆိုရင်တော့မြို့နယ်အဆင့်မရှိသေးရင်တော့ကျမတို့ထောင်ဘူးကအပြင်ဘက်ကပေါ့နော်ထောင်ဝင်းတွေကတရားရုံးမှာထုတ်ပါတယ်ဟုတ်ကဲ့ကိုဝေမိုးနိုင်ဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဖေဖော်ဝါရီလ9ရက်နေ့ကစပြီးမုံရွာမြို့နယ်အတွင်းဆန္ဒပြပွဲတွေမှာဥဆောင်ခဲ့ပြီးအာဏာရှင်စနစ်ကိုဘာကြောင့်ပြည်သူတွေမလိုအပ်တယ်လဲဆိုတာကိုလှည့်လည်ဟောပြောခဲ့တာဖြစ်ပြီးပြည်သူတွေကချစ်စနိုးနဲ့ပန်ဒါလေးလို့ခေါ်ခဲ့ကြပါတယ်ဧပြီလ15ရက်နေ့တကြံအကျက်နေ့မွန်းလွဲပိုင်းမှာစစ်ကောင်စီလက်နက်ကိုင်အဖွဲ့တွေကအိမ်စီးကားကိုအုံပြုပြီးကိုဝေမိုးနိုင်တို့တပိတ်စစ်ကြောင်းကိုနက်နက်ချင်းဆိုင်ဝင်တိုက်ခါကိုဝေမိုးနိုင်နဲ့လူငယ်တချို့ကိုရိုက်နှက်ဖမ်းဆီးသွားခဲ့တာပါလက်ရှိမှာတော့ကိုဝေမိုးနိုင်ကိုနိုင်ငံတော်ပုံကံမှုလူတက်မှုတွေအပါအဝင်ပုံမှန်10ခုနဲ့တရားစွဲဆိုထားပါတယ်ကျွန်တော်အောင်သူပါခင်ဗျာစကိုင်းတိုင်းမုံရွာမြို့တော်ခမ်းမနဲ့သူနာပြုတင်နန်းကျောင်းတို့မှာအောက်တိုဘာလ24ရက်နေ့မနက်8:00နာရီချိန်ကတပြိုင်တည်းဘုံပေါက်ကွဲမှုအတွင်းကလေး2ယောက်သေဆုံးသွားတယ်လို့မျက်မြင်တဦးကပြောပါတယ်မြို့တော်ခမ်းမနီးဘုံပေါက်ကွဲမှုမှာထိခိုက်မှုမရှိပေမဲ့မုံရွာအာချကနှင့်ကျောင်းလန်းစေယုံလန်းနဲ့လူငယ်စံတာမျက်နှာချင်းဆိုင်မှာရှိတဲ့သူနာပြုကျောင်းပေါက်ကွဲမှုမှာတော့လမ်းပေါ်သွားနေတဲ့10နှစ်နဲ့12နှစ်အရွယ်ကလေး2ယောက်သေဆုံးသွားတယ်လို့မျက်မြင်တဦးကပြောပါတယ်သူနာပြုတင်နန်းကျောင်းဘုံပေါက်ကွဲမှုကြောင့်ကျောင်းအုပ်ကြီးနေ9ချက်ဆောင်နဲ့အုတ်ချုပ်ရေးဆောင်တို့မှန်ပရင်းပေါက်တွေကွဲကျပျက်စီးပြီးကျောင်းနေရနေပြိုကျပျက်စီးသွားတယ်လို့လည်းသိရပါတယ်အခုလိုဘုံပေါက်ကွဲတာဟာဘယ်ပစ္စည်းကလှုပ်ဆောင်နေဆိုတာကိုလက်ရှိအချိန်ထိမသိရသေးပါဘူးရှင်စစ်ကောင်စီကအသက်မပြည့်သေးတဲ့လူငယ်တွေအပါအဝင်ဒေသခံတွေကိုအကြောင်းမဲ့ဖမ်းဆီးကပတ်စံနဲ့ပြန်ရွေးခိုင်းနေပါတယ်ချက်အောင်ကသတင်းပေးပို့ထားပါတယ်ရှင်စစ်ကောင်စီလက်နက်ကိုင်တွေဟာအသက်မပြည့်သေးတဲ့လူငယ်တွေအပါအဝင်ဒေသခံတွေကိုဖမ်းဆီးပြီးပတ်စံနဲ့ပြန်ရွေးခိုင်းတာတွေကိုလှုပ်ဆောင်နေတာပါပလဲမြို့နယ်
ကန်းတောင်ကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့အောက်တိုဘာ21ရက်နေ့ကဈေးဝယ်လာတဲ့လူငယ်2ဦးကိုဖမ်းဆီးပြီးတဦးကိုငွေကျပ်15သိန်းစီနဲ့ပြန်ရွေးခိုင်းနေတယ်လို့ဒေသခံတွေကပြောဆိုပါတယ်ဖမ်းဆီးခံရသူတွေဟာကြက်ရင်ကြီးရွာကဖြစ်ပြီးတဦးကတော့အသက်မပြည့်သေးတဲ့18နှစ်အရွယ်လူငယ်တဦးဖြစ်ပါတယ်24ရက်နေ့ကဒီမြို့ကိုဆိုတဲ့ကလေးသူနဲ့တငယ်ချင်းတယောက်နဲ့အတူဆိုင်ကယ်ဝါရှော့ကနေပြီးတော့ကန်းတောင်ကိုဆိုင်ကယ်အပူပစ္စည်းတွားဝယ်လာခင်ဗျဟုတ်အဲ့လိုဆိုင်ကယ်ပစ္စည်းတွားဝယ်တော့ကန်းတောင်ရဲအဖွဲ့နဲ့ဒီစစ်ကောင်စီအဖွဲ့နဲ့ပေါင်းပြီးတော့ကလေးကိုဖမ်းထားလိုက်တာဖြစ်ပါတယ်မနေ့ကပိုင်းမှာဖမ်းပြီးတော့ညနေပိုင်းမှာကျတော့မိဘတွေဒီကိုဖုန်းလာပါတယ်ခင်ဗျဖုန်းလာတော့ဒီကလေးကိုဖမ်းထားတဲ့အကြောင်းနဲ့ငွေ15သိန်းနဲ့လာရွေးပါဆိုလို့အဲ့ဒါငွေကြီးခက်ခဲဖြစ်လို့နေချင်းတော့မရွေးနိုင်ပါဘူးစကိုင်းတိုင်းဗလဲမြို့နယ်ဘက်မှာစစ်ကောင်စီကအခုလိုဖမ်းဆီးအနိုင်ကျင့်ပြီးငွေကြေးတောင်းခံရသူအများပြားရှိနေပေမဲ့ပြန်လည်ဖမ်းဆီးခံရမှာကြောက်နေတာကြောင့်ထုံမပြောရတဲ့သူတွေလည်းအများပြားရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်အခုလိုမျိုးဖမ်းဆီးငွေညစ်တဲ့ဖြစ်စဉ်တွေဟာနေရာအနှံ့ဖြစ်နေပြီးစစ်ကောင်စီအနေနဲ့တိုင်းပြည်ကိုကာကွယ်တဲ့အလုပ်ကိုမလုပ်ဘဲတခိုးဓမြအလုပ်ကိုလုပ်နေတယ်လို့ဗလဲဒေသခံကာကွယ်ရေးတပ်ခေါင်းဆောင်ဘိုးနဂါကပြောပါတယ်ဒါတွေကတော့စစ်ကောင်စီရဲ့လုပ်ရက်ပေါ့ဗျာတခိုးဓမြကျင့်နေတယ်တိုင်းပြည်ကိုကာကွယ်ရမယ်ဆိုတဲ့ဒီစစ်ကောင်စီကပြည်သူလူထုပေါ်မှာနှီးမျိုးစုံနဲ့နှိပ်စက်နေတယ်အနိုင်ကျင့်နေတယ်လူရက်နေတယ်ဒါတိတဲ့ဆိုတဲ့မရင်းကိစ္စမျိုးတွေတောင်ရှိတယ်အဲ့လိုဆိုတော့ဒါထုတွေ့ပြီးတော့ကျွန်တော်ပြောစရာတော့မရှိဘူးစစ်ကောင်စီရဲ့အာရမလုပ်ရက်တွေကတပိုင်းတစလို့မြင်တယ်ဗလဲ PDF အနေနဲ့ကတော့စစ်ကောင်စီရောက်ဒုက္ခရောက်နေသူတွေကိုတတ်နိုင်သလောက်ကူညီပေးနေသလိုစစ်ကောင်စီတပ်တွေရှိနေတဲ့နေရာတွေကိုရှောင်ရှားသွားလာကြဖို့ကိုလည်းတိုက်တွန်းထားပါတယ်။ဒါပြင်ရှမ်းပြည်နယ်မုံမိတ်မြို့နယ်ကလဲကြီးကြီးရွာမှာလည်းပြီးခဲ့တဲ့အောက်တိုဘာ19ရက်နေ့ကအမည်မသိလက်နက်ကိုင်ဖွဲ့ကလူ2ဦးကိုဖမ်းဆီးသွားပြီးငွေကျပ်330နဲ့ပြန်ရွေးခိုင်းခဲ့တယ်လို့သိရပါတယ်။ဖမ်းဆီးငွေတောင်းခဲ့တဲ့အဖွဲ့ကိုတော့စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်။ကျွန်တော်ထပ်အောင်ပါမကွေးတိုင်းရေစကြိုမြို့နယ်မြေစွန်းကျွော်ကစစ်ကောင်စီတပ်နဲ့စီးပွားရေးဖက်ဆက်လောက်ကိုင်ထားတဲ့မိုက်တဲတာဝါရင်ကိုအော်တိုဝါလာ23ရက်နေ့ညပိုင်းကဒေသခံကာကွယ်ရေးတပ်ဖွဲ့နဲ့ပျောက်ကြားတပ်ဖွဲ့၄ဘွဲတို့ပူးပေါင်းပြီးမီးရှို့ဖျက်ဆီးလိုက်တယ်လို့သိရပါတယ်။ YSO number 1ပျောက်ကြားတပ် MG6 ပျောက်ကြားတပ် Phoenix အထူးပျောက်ကြားတပ်ဖွဲ့နဲ့ YLK ပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းပြီးမီးရှို့ဖျက်ဆီးခဲ့ကြတာလို့ပူးပေါင်းအဖွဲ့တွေရဲ့တာဝန်ရှိသူကအတည်ပြုပြောကြားပါတယ်။ရေစကြိုမြို့နယ်မှာစစ်ကောင်စီရဲ့မိုက်တဲတာဝါရင်30နီးပါးဖြက်စီးခံရကစစ်ကောင်စီကပြန်လည်ပြုပြင်နေပြီးမိုက်တဲတာဝါတိုင်းဝင်းကျင်တွေမှာမြေမြုပ်မိုင်းထောင်ထားတာတွေရှိနေတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ညနေပိုင်းကရေစကြိုမြို့နယ်ဝေးကုံကျွော်မှာမိုက်တဲတာဝါတိုင်းကိုမီးဆက်စီလာဖြစ်တဲ့မိုက်တဲဝန်ထမ်းတအုပ်ဟာစစ်ကောင်စီတပ်တွေထောင်ထားတဲ့မြေမြုပ်ဘုံကိုနင်းမိတာကခြေတော့ပြတ်သွားပြီးအောက်တိုဘာ23ရက်နေ့ကလည်းပွင့်ဖြူမြို့နယ်ကျောင်းကုန်းကြီးကျွော်အနီးကမိုက်တဲတာဝါတိုင်းဒီမှာစစ်ကောင်စီတပ်တွေထောင်ထားတဲ့မြေမြုပ်မိုင်းနင်းမိတာကနွားတကောင်ခြေတော့တစ်ဖက်ပြတ်သွားတယ်လို့ဒေသခံတွေကပြောပါတယ်ရေစကြိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ YSO PDF ဟာစစ်အုပ်စုနဲ့စီးပွားရေးဖက်ဆက်လုပ်ကင်ထားတဲ့မိုက်တဲတာဝါတိုင်း20ကျော်ကိုဖျက်ဆီးခဲ့ပြီးဖြစ်ကြောင်းလည်းသိရပါတယ်။နိုင်ငံနဲ့အဝမ်းစစ်တပ်နဲ့စီးပွားရေးဖက်ဆက်လုပ်ကင်ထားတဲ့မိုက်တဲတာဝါတိုင်းပေါင်း150ကျော်ဖျက်ဆီးခံရပြီးဖြစ်တယ်လို့မှတ်တမ်းပြုလုပ်ထားသူတွေစီကနေသိရပါတယ်ရှင်။ဒီတာဝါတိုင်းကိုမီးရှို့ဖျက်ဆီးနေတာဖြစ်ပါတယ်။အေရီတိုင်းကန်ကြီးတောင်မြို့နယ်အတွင်းကကျွော်တွေမှာအာနာသိန်းစစ်ကောင်စီတပ်သားတွေကကျွော်တရားကိုငွေကျပ်3သိန်းစက်ကြေးတောင်းခံနေတယ်လို့အမည်မဖော်လိုတဲ့ကျွော်အုပ်ချုပ်မှုတယောက်က DVB ကိုပြောပါတယ်။ကျွော်အုပ်စုတိုင်းကိုငွေကြေးတောင်းခံနေတာဖြစ်ပြီးတရားကိုငွေ3သိန်းကောက်ခံဖို့အတွက်ကျွော်အုပ်စုအုပ်ချုပ်မှုတွေကိုအော်တိုဝါလာဇန်ပိုင်းကခေါ်ယူပါစစ်အုပ်စုရဲ့အရာရှိပိုင်းတွေကမှာကြားထားတယ်လို့ကျွော်အုပ်ချုပ်မှုတဦးက DVB ကိုပြောပါတယ်။ကိုဗစ်ကာလတုန်းကလည်းကန်ကြီးတောင်မြို့နယ်တွေကကျွော်တွေကိုအောက်ဆီဂျင်စက်ရုံဆောက်ဖို့အတွက်တရွာကို3သိန်းနှုန်းကောက်ခံခဲ့ပြီးနောက်ပိုင်း3သိန်းထပ်မံကောက်ခံလာတာလို့ဆိုပါတယ်။ကန်ကြီးတောင်မြို့နယ်စစ်စေးဂိတ်တွေမှာလည်းပိတ်ဆို့စစ်ဆေးတာတွေပြုလုပ်နေပြီးငွေကြေးတောင်းခံတာတွေပြုလုပ်နေသလိုကုန်တင်ကားတွေဖြတ်တန်းသွားလာတဲ့အခါမှာလည်းစက်ကြေးတောင်းတဲ့ပုံစံတောင်းခံတာတွေရှိတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ကြေးရွာတွေကိုစစ်ကြောင်းနဲ့ဝင်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုဝင်ရှာတဲ့အခါမှာလည်းအင်အားအများပြားနဲ့ဝင်ရောက်ပြီးဒေသခံပြည်သူတွေရဲ့အိမ်ဝေးတိရစ္ဆာန်တွေကိုလူယူသွားလိမ့်ရှိတယ်လို့လည်းသိရပါတယ်ရှင်။စကိုင်းတိုင်းမုံရွာမြို့မုံရွာတက္ကသိုလ်နီးမှာအောက်တိုဘာလ23ရက်နေ့ညနေ6:00နာရီဝန်းကျင်ကဘုံပေါက်ကွဲမှုတစ်ခုဖြစ်ခဲ့ပါတယ်။
ဘုံပေါက်ကွဲမှုဖြစ်တဲ့နေရာဟာစစ်ကောင်စီတပ်သားတွေကင်းလဲဖို့ပုံမှန်စုရုံးရနေရာဖြစ်တဲ့အပြင်စီရီယမ်မဝင်တဲ့ဝန်ထမ်းတွေကိုထားတဲ့နေရာဖြစ်လို့ဖောက်ခွဲခဲ့တာလို့ PDF ဆောက်မုံရွာနဲ့မုံရွာ Heroes Group ကပြောပါတယ်စစ်ကောင်စီတပ်သားတွေမုံရွာတက္ကသိုလ်ကျောင်းအနောက်ပေါက်ကင်းလဲဖို့တကပေါက်ဖွင့်ထားချိန်လက်ပစ်ပုံးနဲ့ပစ်ခတ်ပြီးဖောက်ခွဲခဲ့တာလို့ဆိုပါတယ်ဒီဖောက်ခွဲမှုကစစ်ကောင်စီတပ်သားအသေးပြောက်ကိုမသိရှိရပေမဲ့ PDF ဆောက်မုံရွာမြို့ပြပျောက်ကြားအဖွဲ့အနေနဲ့ထိခိုက်တရားမရှိဘူးလို့သိရပါတယ်ရှင်။ဆီယနာရှင်တော်လိုင်းအတွက်စီရီယံဝင်ခဲ့ကြတဲ့ပြည်သူတွေနဲ့အာနာရှင်ကိုပြန်လဲတွန်းလှန်ဖို့လွတ်မြောက်နေမြေမှာစစ်တပ်နဲ့တွားရောက်တဲ့အထက်အမျိုးသားတွေနီးတူအမျိုးသမီးတွေပါဝင်ခဲ့ကြတာပါ။လွတ်မြောက်နေမြေမှာရောက်ရှိနေတဲ့အမျိုးသမီးတွေမှာနေထိုင်စားသောက်မှုကျန်းမာရေးဆိုင်ရာအခက်အခဲတွေရှိပေမဲ့အာနာရှင်ပြုံးမကြခြင်းအားမလျှော့ဘဲနဲ့ဆက်လက်တိုက်ပွဲဝင်သွားမယ်လို့ PDF အမျိုးသမီးရဲဘော်တူကဆိုပါတယ်ပြောချင်တာကတော့ကျမတို့လူငယ်မျိုးသမီးလေးတွေကိုအမျိုးသမီးလေးတွေကိုယ်တိုင်တောထဲမှာပြင်မဲ့ဆင်းရဲခံပြီးတော့ကျမတို့နိုင်ငံရဲ့အနာဂတ်အတွက်ရက်ဆက်တဲ့စစ်အာဏာရှင်ကိုအမြင့်ပြတ်တိုက်ထုတ်ဖို့ကြိုးစားနေရတဲ့အချိန်မှာမြို့နေလူလူအနေနဲ့သွေးမအေးမမေးရောပဲတက်နိုင်တယ်များပူပေါင်းပါဝင်ပေးကြပါလို့တိုက်တွန်းလိုပါတယ်အဲ့လိုမှမတိုက်တွန်းမယ်သွေးအေးပြီးမေးရောသွားမယ်ဆိုရင်ကျမတို့နိုင်ငံအနာဂတ်ဟာနောက်နှစ်ပေါင်းများစွာရက်ဆက်ကြမ်းကြုတ်တဲ့စစ်အာဏာရှင်စနစ်ဆိုးအောင်မှာရှိနေအောင်မှာမြို့ထဲမှာတိုက်နေကြတဲ့မြို့ပြပျောက်ကြားအဖွဲ့တွေရဲ့လှုပ်ဆောင်ချက်တွေကိုသိရတဲ့အတွက်ဝမ်းသာခုန်ယူပါတယ်။ကျမတို့တောရဲက PDF တွေလည်းမြို့ပြပျောက်ကြားအဖွဲ့တွေနဲ့အတူရှိနေပါတယ်လို့ပြောချင်ပါတယ်။ပြည်သူလူထုအနေနဲ့ကျမတို့ရဲ့စစ်အာဏာရှင်အမြင့်ပြတ်တော်လှန်ရေးဟာမကြခင်အောင်ပွဲနဲ့အတူပြီးဆုံးတော့မှာမို့အတူတကွပူးပေါင်းပါဝင်ပေးကြဖို့တိုက်တွန်းပြောကြားလိုပါတယ်။လွတ်မြောက်နေမြေမှာဘလို့ခက်ခဲတွေပဲရှိပေါ့နော်။ကျမတို့အမျိုးသမီးတွေအနေနဲ့တော်လှန်ရေးပြီးဆုံးတဲ့အထိဆက်လက်တိုက်ပွဲဝင်သွားမယ်လို့ပြောကြားလိုပါတယ်။အစားအသောက်ဆေးဝါးတွေကတောထဲမှာရောက်ရှိနေတဲ့ပြည်သူတွေအတွက်တင်မကဘဲနဲ့စစ်ဘေးရှောင်ပြည်သူတွေမှာလည်းလိုအပ်ချက်ရှိနေပါတယ်။လွမြောက်နေမြေမှာစစ်ဘေးရှောင်နေကြတဲ့ပြည်သူတွေအနေနဲ့အရေးပေါ်ကျန်းမာရေးအခြေအနေတစ်ခုဖြစ်လာရင်ဆရာဝန်လိုအပ်ချက်တွေတော့ရှိနေတယ်လို့မျိုးသမီးဆရာဝန်ရဲဘော်တူကဆိုပါတယ်။ကျန်းမာရေးဆိုင်ရာကိစ္စရပ်တွေမှာရောဆေးဝါးလုံလောက်ရဲ့လားဘာလို့အချက်တွေရှိပါသလဲဆိုတဲ့မေးခွန်းပေါ့နော်အဲ့ကိစ္စကတော့မလုံလောက်ဘူးလို့ပဲပြောပြရစီနော်လိုအပ်ချက်တွေကတော့အများကြီးပဲဆရာဝန်တွေတူနာပြုတွေကအစဆေးဝါးပစ္စည်းတွေတခြားကရိယာတစားပလာတွေကအစအကုန်လိုအပ်တယ်ပေါ့နော်အဲ့ဒီဟာကလည်းဒီတပ်ဖွဲ့ဝင်တွေအတွက်အပြင်ကိုဒီရဲရွာကန်ပြည်သူလူထုကိုဒီစစ်ပေးရှောင်တွေအတွက်ပါလိုနေတာပေါ့ဒီဆရာဝန်တွေ CDM လောက်တယ်ဒီ nurse တွေ CDM ဒီဆေးရုံကဝန်ထမ်းတွေပေါ့နော်အကောင်လုံး CDM လောက်တဲ့လူတွေရှိကြတယ်အဲ့ဒီအတွက်ကလည်းကျေးဇူးတင်တယ်ဒါပေမဲ့လည်းဒီအဲ့ဟာကိုတော့ဘယ်လိုနည်းနဲ့မှအပြစ်မတင်တဲ့အပြင်ကိုကျေးဇူးတင်ပါတယ်ဒါပေမဲ့တကယ်တမ်းထိခိုက်ရှေ့တန်းမှာထိခိုက်ဒဏ်ရာတစုံတရာဖြစ်လာတာတို့ဒီအခုအချိန်ဆိုရင်ယာတီတုတ်ကွေးပေါ့နော်ယာတီတုတ်ကွေးချိန်ဆိုတော့တစ်စက္ကန့်လုံးကျွတ်ဖျားကြတာဒီရွာဆိုလဲရွာလုံးကျွတ်တွေဖျားကြတဲ့ဟာတွေရှိရဲအဲ့ဒီအတွက်ကိုဆေးဝါးနဲ့ဆေးကုသမှုအတွက်ကလိုအပ်ချက်တွေကတော့ရှိနေတော့ပါပဲစီးဆိုင်ရာလေ့ကျင့်မှုတွေမှာအမျိုးသားအမျိုးသမီးခွဲခြားဆက်ဆံတာမျိုးမရှိပဲအားလုံးတန်းတူလေ့ကျင့်မှုတွေပြုလုပ်ရတယ်လို့သိရပါတယ်။အရင်ကတော့ကျန်းမာရေးတစုံတရာဖြစ်လာရင်ပါရာစီတမောလောက်နဲ့သာတောက်သုံးနေရပေမဲ့အခုနောက်ပိုင်းဆရာဝန် PDF တွေရောက်ရှိလာတဲ့အတွက်ကြောင့်အဆင်ပြေလာတယ်လို့အမျိုးသမီးရဲဘော်တူကဆိုပါတယ်။ပြည်သူတွေအနေနဲ့လည်းတော်လိုင်းအမြန်အောင်မြင်ဖို့တက်နိုင်တဲ့ဘက်ကလှူဒန်းတာတွေပူပေါင်းဆောင်ရွက်မှုတွေလှုပ်ဆောင်ပေးပါလို့လွတ်မြောက်နေမြေကအမျိုးသမီးရဲဘော်တွေကတောင်းဆိုလိုက်ပါတယ်။ကျမကတော့ခိုင်ပန်းသူပါပဋိပက္ခတွေကြောင့်နေရစွန့်ခွာထွက်ပြေးနေရသူတွေမိန်းကလေးတွေကိုကူညီဖို့မျိုးဦးပန်းဝင်လေးများအတွက်$5 campaign online ကနေအလုံငွေစုဆောင်းမှုတစ်ခုကိုပြုလုပ်နေပါတယ်။တစ်လ$5လှူုံနဲ့အမျိုးသမီးပေါင်းများစွာကိုအသက်ကယ်လို့ရမယ့်အစီအစဉ်တစ်ခုကိုအမျိုးသားညီညွတ်ရေးအစိုးရအမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနနဲ့ Victoria မြန်မာယူအဖွဲ့တို့ပူးပေါင်းပြီးပြုလုပ်နေတာပါ။အမျိုးသမီးတွေဟာနေအိမ်ကိုစွန့်ခွာထွက်ပြေးနေရခြင်းတွေမှာတန့်ရှင်းရေးနဲ့တကိုယ်ရေးသုံးပစ္စည်းမလုံလောက်တာတွေကြောင့်မတန့်ရှင်းမှုတွေကတဆင့်ကျန်းမာရေးထိခိုက်ကအသက်ဆုံးရှုံးတဲ့အထိဖြစ်နေကြတာပါ
ဒီလှုပ်ရှားမှုဟာမြန်မာနိုင်ငံတွင်းကလက်နက်ကင်ပဋိပက္ခတွေကြောင့်နေရစွန့်ခွာထွက်ပြေးနေရသူတွေစစ်ဆောင်စခန်းတွေမှာရောက်ရှိနေကြတဲ့စေစောသက်မိန်းကလေးတွေနဲ့အမျိုးသမီးတွေရဲ့လာစဉ်ရာသီသွေးလာချိန်တွေမှာအမျိုးသမီးလာစဉ်သုံးပစ္စည်းတွေပံ့ပိုးပေးနိုင်ဖို့လိမ်မိုင်းဆိုင်ရာမျိုးဆက်ပွားကျန်းမာရေးနဲ့ပတ်သက်ပြီးအသိပညာပေးနိုင်ဖို့ရည်ရွယ်တဲ့လှုပ်ရှားမှုဖြစ်ပါတယ်အလူရှင်တွေရဲ့လူရန်ငွေတွေနဲ့မြန်မာပြည်နှံ့ကအမျိုးသမီးတွေစီကိုလာစဉ်သုံးပစ္စည်းတွေပေးပို့သွားမယ်လို့သိရပြီးဆက်သွယ်လူရန်ကျင်တော့$5 for Spring Flowers Facebook page ကနေတစ်ဆင့်ဆက်သွယ်လူရန်နိုင်တယ်လို့သိရပါတယ်ရှင်။အာဏာသိမ်းစစ်ကောင်စီစီစဉ်နေတဲ့ဝင်ငွေတွေကိုဖျက်တောက်ဖို့ Black Money Campaign သွေးစွန်းငွေလှုပ်ရှားမှုကိုပြည်ရင်းပြည်ပတက်ကြွလှုပ်ရှားသူတွေကပြုလုပ်နေကြပါတယ်။အင်ခိကတင်ဆက်ထားတာပါရှင်။မင်္ဂလာပါမိတ်ဆွေကျမ်းမာပါလားလို့တော့မမေးတော့ဘူးเนาะမိတ်ဆွေကိုမကျမ်းမာအောင်လုပ်နေတာလဲကျွန်တော်ပဲဆိုတော့မိတ်ဆွေကိုပို့ပြီးဖိနေနိုင်အောင်ကျွန်တော်ကိုဘယ်ຢာတွေကကြောထောင်းထောက်ခံပြုပေးထားလဲသိချင်ပါသလားနောက်နိုင်ငံတွေရဲ့စီးပွားရေးပိတ်ဆို့မှုတွေကိုကြောက်လို့မှုစရာမလိုပါဘူးဒီပိတ်ဆို့မှုတွေကမြန်မာပြည်သူတွေကိုပဲအထိနာစေတာပါကျတို့ရဲ့အဓိကအသက်သွေးကြောဖြစ်တဲ့ရေနံနဲ့ဘောင်းတံငွေကသူတို့ပိတ်ပင်လိုက်တဲ့စီးပွားရေးလုပ်ငန်းတွေထဲမှာပါမနေပါဘူးမိတ်ဆွေဘသူကမှပြန်မပြောနဲ့အာနာသိန်းစစ်ကောင်စီစီစဉ်နေတဲ့ဝင်ငွေတွေကိုဖျက်တောက်ဖို့ Black Money Campaign သွေးစွန်းငွေလှုပ်ရှားမှုဖြစ်ပြည်ရင်းပြည်ပတက်ကြွလှုပ်ရှားသူတွေကဆောင်ရွက်နေကြပါတယ်စစ်ကောင်စီရဲ့တပ်တွေအတွက်လက်နက်ဝယ်ယူရမှာအသုံးပြုတဲ့ဝင်ငွေရလန်းတွေကိုဖျက်တောက်နိုင်မှာသာအာဏာရှင်စနစ်ကိုအမြင့်ပြတ်ကြတဲ့ဒီတော်လှန်ရေးရအောင်မြင်မှာလို့ Black Money Campaign ဦးဆောင်သူတွေကယုံကြည်ကြတာပါဖက်စစ်စစ်တပ်နဲ့အာဏာရှင်စနစ်ကိုအမြင့်ပြတ်စေမဲ့နေရာမှာဒီကျမတို့လူအဖွဲ့အစည်းတွေအပေါ်မှာဂုတ်သွေးဆုပ်အမြင့်တွေရှင်တန်နေတဲ့ဖက်စစ်စနစ်ကိုထောက်ပံ့နေတဲ့အဓိကလူသက်စစ်အုပ်စုရဲ့စီးပွားရေးရန်နေရတစ်ခုလုံးကိုဖယ်ရှားပစ်ဖို့ဒါကြိုးပမ်းသွားမှာဖြစ်တယ်ပေါ့နော်ဒီ campaign ကနောက်တစ်ခုဒီ campaign က21ຫນွေဦးတော်လှန်ရေးရဲ့အာဏာရှင်ပြုတ်ကျရေးအတွက်အထူးလှုပ်ဆောင်ရန်အရေးကြီးတဲ့အချက်လည်းဖြစ်တယ်ပေါ့နော်တရားမဝင်အာဏာသိမ်းထားတဲ့ဒါမင်းအွန်လိုင်းအုပ်ချုပ်နေတဲ့ဒီစစ်အုပ်ချုပ်ရေးရန်နေရရဲ့အောက်မှာတော့စစ်တပ်သက်ဆိုးရှည်စေမဲ့မြည်သည့်ဝင်ငွေလမ်းကြောင်းကိုမဆိုကျမတို့ကဖြတ်တောက်သွားဖို့လိုတယ်ပေါ့နော်လွယ်ရင်တဘာလုံးလေးကရတဲ့အချိုးမြတ်တွေပြည်သူတွေကိုလုံးဝခံစားဖို့မပေးတာပါဘူးကျော်တို့စစ်အုပ်စုကအဲ့ဒီပတ်စံတွေကိုအရင်ကတည်းကမြန်မာနိုင်ငံမှာလာရောက်အလုပ်လုပ်ကိုင်နေကြတဲ့နိုင်ငံတကာကရေနံနဲ့တဘာဝဓာတ်ငွေကုမ္ပဏီကြီးတွေဟာစစ်တပ်အတွက်ငွေတွေအများကြီးရရှိနေတာမို့အဲ့ဒီကုမ္ပဏီကြီးတွေအနေနဲ့နိုင်ငံတော်ကိုပေးသွင်းရမယ့်ငွေတွေကိုပြည်ပကဘဏ်အကောင့်မှာထားရှိပြီးပြည်သူအစိုးရတက်မှသာငွေခွန်တွေပေးဆောင်ဖို့တောင်းဆိုလှုပ်ရှားနေကြပါတယ်ကျမတို့ဒီ BNC အနေနဲ့ကကြတော့စစ်တပ်ရဲ့ဝင်ငွေအရာဆုံးဖြစ်နေတဲ့ဝိုင်းရန်ကန်စန္နာရဲ့ဒီငွေနိုင်ငံခြားဝင်ငွေစီးဆင်းမှုတွေကို export အကောင့်တွေမှာထားဖို့နဲ့ကျမတို့ပြည်သူတွေတင်မြှောက်ထားတာမဟုတ်တဲ့စစ်ကောင်စီရဲ့လက်ထဲကိုငွေကြေးတွေမစီးဆင်းဖို့အတွက်ကိုပဲအဓိကကျမတို့ကလှုပ်ဆောင်တာဖြစ်တယ်တကယ်လို့ကျမတို့ရဲ့ campaign ကအောင်မြင်မှုရခဲ့မယ်ဆိုလို့ရှိရင်လေဒါတစ်ဖက်ရဲ့ကုမ္ပဏီကြီးတွေကဒီညှိနှိုင်းဆွေးနွေးမှုတွေလောက်လာခဲ့မယ်ကန်းလန်းလာခဲ့မယ်ဆိုလို့ရှိရင်လေကျမတို့ပြည်သူတွေတင်မြှောက်ထားတဲ့လက်ရှိ NUG အစိုးရနဲ့ပဲဒီဆွေးနွေးညှိနှိုင်းမှုတွေလောက်သွားဖို့အတွက်ကိုတော့ကျမတို့မျှော်လင့်နေပေါ့နော်။ဘာကြောင့်လဲဆိုတော့ကျမတို့လုပ်တဲ့ campaign ကကြတော့ဒီလိုမျိုးဒီနိုင်ငံခြားငွေစီးဆင်းနေတာတွေကပြည်သူတွေကိုတတ်နေတာဖြစ်တဲ့အတွက်ပြည်သူတွေရဲ့အသက်တွေကိုမစရင်းနိုင်ဘူးနောက်တစ်ခုကပြည်သူတွေကိုတတ်နေတယ်ပြီးလို့ရှိရင်စစ်တပ်ကိုလည်းသက်ဆိုးရှည်စေမဲ့ဖြစ်တဲ့ဝင်ငွေလမ်းကြောင်းဖြစ်တဲ့အတွက်ဒါကိုရပ်တန့်ဖို့အတွက်ကိုပဲကျမတို့ဒီ BNC အနေနဲ့ကအဓိကလှုပ်ဆောင်သွားမှာဖြစ်တယ်ပေါ့နော်
support mechanisms. Now, the country is facing food insecurity, failing bank systems and economic collapse, in addition to the ongoing terror acts by the junta. To make matters worse, the third wave of COVID-19 has added another layer of catastrophe as cases are rising across the country. As of July 14, there are နိုင်ငံတကာကမြန်မာစစ်တပ်နဲ့ဆက်နွယ်လှူရှားနေတဲ့ကုမ္ပဏီတွေတည်ဖို့အရေးကြီးတယ်လို့လည်းဆိုပါတယ်မင်းတို့ပေးနေတဲ့ငွေကြေးတွေနဲ့ပြည်သူကိုတက်ဖြတ်နေတာပါအဲ့တော့သူတို့တွေဒီဘလို့လူခွင့်ရေးတွေကိုချိုးဖောက်နေတာပါဆိုတဲ့အကြောင်း awareness ကိုကုမ္ပဏီတွေကိုရစေချင်တာပေါ့အဲ့ဒါကြောင့်လို့ကိုရအဲ့ကုမ္ပဏီရှင်းမှာတွားရက်ပြီးတော့ပြောကြတယ်စာတွေလည်းပို့ကြပါတယ်ဒါမှမဟုတ် ILM မှာလုပ်တဲ့ပုံစံပေါ့နော်သူတို့ရဲ့အာဏာကိုလေနော်သူတို့ကဒီငွေကြေးနဲ့လက်နက်နဲ့ပဲဒီစောက်ထားတဲ့အခါကျတော့ဒီငွေကြေးလက်နက်တောက်တိုင်တစ်ခုကိုဖြုတ်နိုင်မယ်ဆိုရင် fast စနစ်ကိုအမြင့်ဖြတ်နိုင်မယ်နည်းထဲမှာပါတာပေါ့အခြားတောက်တိုင်တွေတော့ရှိပါသေးတယ်ဒါပေမဲ့ economic pillar ဒီလေ one of the most important တွေမှာပါတာပေါ့နော်ဆိုတော့ပြည်တွင်းမှာရောပြည်ပမှာရောဘယ်လိုပြောမလဲဝင်ငွေမရှိတော့ဘူးဆိုကွာသူတို့တွေတော့ကအခက်တွေမှာပဲလေနော်သူတို့မှာဆက်ပြီးတော့သူတို့တွေလှုပ်ရှားလို့မရတော့ပြည်သူတွေကိုတက်ချက်နေတဲ့လက်နက်တွေကဒီဝင်ငွေကနေရတာဆိုတော့အဲ့တော့အရေးအရန်ကိုကြီးတယ်ပေါ့နော်ဆိုတော့ဒါကြောင့်မလို့ Ireland အနေနဲ့ကလည်းမတို့တွေဒီနိုင်တဲ့ဘက်ကနေပြီးတော့အားလုံးပါဝင်ကြတာပေါ့ဒီကိစ္စအောင်လေဟုတ်တချို့ကြတော့လေဟိုလေဘလောက်အရေးကြီးလဲဆိုတော့မသိတဲ့သူတွေရှိတယ်ပြည်တွင်းမှာရောဒီပါကတော့သိစေချင်တာဒီစီးပွားရေးတောက်တိုင်ကိုဒီရိုင်းနဲ့အားဖြုတ်ဖို့ဟိုအားလိုအပ်နေတဲ့ဆိုတဲ့အကြောင်းပေါ့နော်ဒါကိုဖြုတ်ပြတ်မှသာလျှင်သူတို့အားလုံးကိုရပ်တန့်နိုင်မှာပေါ့ရပ်တန့်မဲ့နီးလန်းနေတဲ့က one of the ways ပေါ့နော်အဲ့လိုပြောရaround 40 civilians were murdered by Myanmar military in one day among these 40 civilians ဘိုးတိုင်းအနောက်ချမ်းပေါင်းတယ်မြို့မှာရှေ့ရက်အတွင်းရက်ကျွေးအုပ်ချုပ်ရေးမှူး10ဦးယာရုကနေနှုတ်ထွက်ဖို့နှုတ်ထွက်စွာတင်သားကြတယ်လို့မြို့နယ်အထွေထွေအုပ်ချုပ်ရေးမှူးဦးစီးဌာနရုံးနဲ့နှိစက်သူတွေစီကသိရပါတယ်။အောက်တိုဘာလ15ရက်နေ့ကနေ23ရက်နေ့ထိရှေ့ရက်မှာကျွေးရအုပ်စုအုပ်ချုပ်ရေးမှူး10ဦးနှုတ်ထွက်စွာတင်သားကြတယ်လို့ပေါင်းတယ်မြို့ထွေအုပ်ရုံးဝန်ထမ်းတဦးကအတည်ပြုပြောပြပါတယ်။ရက်ကျွေးအုပ်ချုပ်ရေးမှူးတွေကပြည်သူတွေနဲ့အတူပူးပေါင်းလာတာကိုကြိုဆိုပေမဲ့ရုပ်ပြကောင်းရုံစာတင်ပြီးနောက်ွယ်ကနေစစ်ကောင်စီကိုသတင်းပေးဒလန်လုပ်နေမယ်ဆိုရင်လုံးဝခွင့်လွှတ်မှာမဟုတ်ဘူးလို့ပေါင်းချေ PDF ကတာဝန်ရှိသူတဦးကပြောပါတယ်။ပေါင်းတယ်မြို့မှာမြို့ပေါ်ရက်ကွက်12ရက်ကွက်ရှိပြီးကျေးရွာအုပ်စု44အုပ်စုရှိကနှုတ်ထက်စွာတင်ထားတဲ့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူး10ဦးသာရှိသေးပြီးမြို့ပေါ်ရက်ကွက်တွေကရက်ကွက်အုပ်ချုပ်ရေးမှူးတွေကတော့နှုတ်ထက်စွာတင်တာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ဘိုးတိုင်းရေရာရှေမြို့နယ်မှာဒီကနေ့အောက်တိုဘာလ23ရက်နေ့ထိရက်ကွက်နဲ့ကျေးရွာအသီးသီးကအုပ်ချုပ်ရေးမှူး20ဦးနီးပါးယာရုကနေနှုတ်ထွက်ခဲ့တယ်လို့သိရပါတယ်။ရေရာရှေ YPGF ကအုပ်ချုပ်ရေးမှူးတွေကိုယာရုကနှုတ်ထွက်ဖို့ထုတ်ပြန်ကြေညာခဲ့ပြီးနောက်အောက်တိုဘာလ18ရက်နေ့မှာအုပ်ချုပ်ရေးမှူး9ဦးစတင်နှုတ်ထွက်ခဲ့တာပါ။အောက်တိုဘာ23ရက်နေ့မှာတော့အုပ်ချုပ်ရေးမှူး9ဦးထပ်မံနှုတ်ထွက်ခဲ့ရစုစုပေါင်း14ဦးထိရှိပြီးအစားတော့အသစ်ပြန်ခန့်တာတွေလည်းရှိတယ်လို့ဒေသခံတဦးကပြောပါတယ်။ပြီးခဲ့တဲ့လတွေကလည်းရက်ကျေးအုပ်ချုပ်ရေးမှူးအိမ်တွေဌာနဆိုင်ရာရုံးတွေမှာဘုံပေါက်ကွယ်မှုဖြစ်ခဲ့ပြီးစစ်ကောင်စီကိုသတင်းပေးလို့တိတ်ဆုံးခဲ့ရသူတွေလည်းရှိတယ်လို့သိရပါတယ်ရှင်။တောင်ခရိုင်ကြောက်ကြီးမြို့နယ်မုံမြို့မှာမီတာကမပေးရင်မိဖြတ်သွားမဲ့အပြင်အာနာဖီဆန်မှုနဲ့ဖမ်းဆီးသွားမယ်လို့စစ်ကောင်စီကအုပ်ချုပ်ရေးမှုနဲ့သူတို့နောက်လိုက်တွေကလိုက်လံချိတ်ချောက်နေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။မုံမြို့တောင်လေကျွောင်မှာလည်းမီတာတက်အားကကျွေးကြံတွေကိုအမြဲလာရောက်ပေးဆောင်ကြဖို့မပေးရင်လျှက်စစ်ဥပဒေအရတက်အားဖြတ်တော့သွားမယ်ဆိုတဲ့စာတွေလိုက်လံပို့ဆောင်နေတယ်လို့ဒေသခံပြည်သူတဦးကပြောပါတယ်။မီတာဖက်စေးတွေဟာအိမ်တွေမှာမီတာလိုက်လံဖတ်ကြမျိုးမရှိပဲခက်မှန်းချိန်နဲ့မီတာကကိုတွက်ချက်ပြီးအစမတန်ဈေးတင်တောင်းတာကြောင့်လပေါင်းများစွာကြာတဲ့အခါမီတာကဟာတိမ့်ချီကျွေးကြံနေတာမို့မဆောင်နိုင်ဘူးလို့ဒေသခံတွေကပြောပါတယ်။မုံမြို့အုပ်ချုပ်ရေးမှူးရုံးနဲ့မီတာကျွေးကြံပေးဆောင်ဖို့စာပို့ထားတဲ့တောင်လေကျွေးအောင်မှာအောက်တိုဘာလ20နဲ့22ရက်နေ့တွေမှာဘုံပေါက်ပွဲမှုတွေဖြစ်ခဲ့ပါတယ်။စကိုင်းတိုင်းတမူးမြို့မှာဈေးမှာအောက်တိုဘာလ23ရက်နေ့ညပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပြီးဈေးဆိုင်9ခန်းမီးလောင်ဆုံးရှုံးခဲ့တယ်လို့သိရပါတယ်။တမူးမြို့မှာဈေးရန်3ရှိဖုံးဆိုင်ကနေစတင်မီးလောင်ခဲ့ကဘေးခန်းတွေပါကူးဆက်လောင်ကျွမ်းတာဖြစ်တယ်လို့ဆိုင်ကန်းပိုင်ရှင်တဦးကပြောပါတယ်။မီးစတင်လောင်ကျွမ်းပြီးမကြခင်မီးတက်တဲ့ပြည်သူတွေပူးပေါင်းပြီးငြိမ်းသက်ခဲ့တာကြောင့်ည9:00နာရီမှာမီးငြိမ်းနိုင်ခဲ့တယ်လို့လည်းသိရပါတယ်ရှင်။မြန်မာနိုင်ငံမှာမတရားအာဏာသိမ်းကာလ6လနီးပါးအကြာ
စစ်တပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုကြောင့်အပြစ်မဲ့ကြာဆုံးပြည်သူပေါင်း1196 ယောက်ထိရှိလာခဲ့ပြီလို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။ဒီစီရင်ဟာပြီးခဲ့တဲ့ဖေဖော်ဝါရီလ1ရက်ကနေအောက်တိုဘာလ23ရက်အထိ AAPP ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေဟာဒီချက်ပိုနိုင်တယ်လို့ဖော်ပြထားပါတယ်။မြို့တော်ရဲ့ကာလာအတွင်းပြည်သူ9185 ယောက်ဖမ်းဆီးခံခဲ့ရတာ9016 ယောက်ကတော့လက်ရှိချုပ်နှောင်ခံထားရဆဲဖြစ်ပြီးအဲ့ဒီတွေက304 ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားရတာပါပြည်ထန်ကြခံရသူတွေကအသက်18နှစ်အောက်ကလေး2ယောက်အပါအဝင်26 ယောက်ကတော့တေတံချမှတ်ခံထားရတယ်လို့ဆိုပါတယ်အမှုဖွင့်ခံထားရပြီးဖမ်းဝရမ်းထုတ်ခံထားရတဲ့အတွက်တိန့်ရှောင်နေသူအရေအတွက်ကတော့1955 ယောက်ရှိနေပြီးသူတို့တွေက118 ယောက်ဟာမျက်ကွယ်ပြည်ထန်ချမှတ်ခံထားရကတေတံချမှတ်ခံထားရသူစုစုပေါင်းကတော့65 ယောက်ရှိခဲ့ပြီဖြစ်ပါတယ်ရှင်ဒီလောက်ကုံပိုင်းမှာကျင်းပဖို့ရှိတဲ့အာဆီယံစည်းဝေးကိုတက်ခွင့်မရတဲ့စစ်ကောင်စီကအာဆီယံဘုံသဘောတူညီချက်5ချက်အတိုင်းအတက်နိုင်ဆုံးပူးပေါင်းဆောင်ရွက်သွားမယ်လို့စနေနေ့ညပိုင်းမှာချက်ပြီးသတင်းထုတ်ပြန်လိုက်ပါတယ်အာဆီယံရဲ့ဆုံးဖြတ်ချက်ကိုပြင်းပြင်းထန်ထန်ဝေဖန်ကန့်ကွက်ပြီးနောက်တရက်မှာပဲအခုလိုသတင်းထုတ်ပြန်လိုက်တာပါတောက်ကြနေညပိုင်းကတော့စစ်ကောင်စီနိုင်ငံသားရေးဝန်ကြီးဌာနကအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ဘရူနိုင်းနိုင်ငံနဲ့အာဆီယံတစ်ဖွဲ့လုံးကိုသဘောတူညီချက်တွေလှုပ်ထုံးလုပ်နည်းတွေနဲ့စန့်ကျင်ပြီးဆောင်ရွက်နေတယ်လို့ဝေဖန်ခဲ့ပါသေးတယ်အာဆီယံပြည်ညင်စာတမ်းအပိုက်9အရဗိုလ်ချုပ်မူကြီးမင်းအောင်လှိုင်နေနဲ့မြန်မာနိုင်ငံရဲ့နိုင်ငံအကြီးအကဲဖြစ်အာဆီယံထိပ်သီးအစည်းအဝေးကိုတက်ရောက်ရဖို့အခွင့်အရေးအပြည့်အဝရပိုင်ခွင့်ရှိတယ်လို့စောရကတက်ထားပါတယ်အခုနောက်ဆုံးထုတ်ပြန်ချက်ထဲမှာတော့အရင်ထက်၄တန်းကိုရှော့ချပြီးအာဆီယံသဘောတူညီချက်9ရက်အတိုင်းအတက်နိုင်ဆုံးပူးပေါင်းဆောင်ရွက်မဲ့အကြောင်းနဲ့နိုင်ငံအချင်းချင်းမိတ်ဝတ်မပြတ်ဆက်ဆံရေးကိုရှေ့ရှုသွားမယ်လို့ဆိုထားပါတယ်စစ်ကောင်စီဟာအာဆီယံအထူးကိုယ်စားလှယ်နဲ့မတရားဖမ်းဆီးခံထားရတဲ့နိုင်ငံတော်တိုင်ပင်ခံဒေါ်အောင်ဆန်းစုကြည်တို့တွေ့ခွင့်ပေးရေးအပါအဝင်အာဆီယံကတောင်းဆိုထားတဲ့အချက်တွေကိုလစ်လျူရှုပြီးပူးပေါင်းဆောင်ရွက်မှုမရှိတဲ့အတွက်ဆိုပြီးလာမယ့်အာဆီယံထိပ်သီးအစည်းအဝေးအတွက်အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုမဖိတ်ဖို့အာဆီယံအလှည့်ကျဥက္ကဋ္ဌကအရင်တစ်ပတ်ကကြေညာခဲ့တာပါအာဆီယံရဲ့သမိုင်းဝင်တဲ့ဒီဆုံးဖြတ်ချက်ဟာပြည်ရင်းပြည်ပမှာတရားဝင်မှုမရတဲ့စစ်ကောင်စီအတွက်နောက်ထပ်အထိနာစေတဲ့ထိုးနှက်ချက်ဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရရဲ့ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်က GBB ကိုပြောပါတယ်လာမယ့်အာဆီယံအစည်းအဝေးကနေထွက်ပေါ်လာမယ့်ရလဒ်တွေကိုလည်းစောင့်ကြည့်နေတယ်လို့ပြောပါတယ်ရှင်အထိနာတော့အများကြီးဖြစ်မှာဗျတကယ်တမ်းပြောရင်တော့ဒါကအစပိုင်းပဲရှိသေးတာကျွန်တော်တို့လည်းအခုဆိုရင်ဒီ26ကနေ28ရက်နေ့မှာလုပ်မဲ့အာဆီယံထိပ်သီးစည်းဝေးပြီးတဲ့နောက်မှာဘာတွေဆက်ဖြစ်လာမလဲဆိုတာကိုကျွန်တော်တို့လည်းစောင့်ကြည့်နေရတာပေါ့နော်။ဘာလို့လဲဆိုတော့အခုနိုင်ငံတကာရဲ့ပြည်အားကတိတိကျကျကိုကြားလာတယ်။ပထမဆုံးကုလသမဂ္ဂမှာသူတို့ရဲ့ကိုယ်စားလှယ်နေရာပေးဖို့ဒီပြည်တွင်းလာကိုကုလသမဂ္ဂမစဉ်းစားဘူးလေ။မစဉ်းစားသေးဘူး။ဒုတိယကပြည်သစ်ပါလီမန်နဲ့ဥရောပပါလီမန်ကCRPH အမှုကြီးကိုတင်မှတ်ပြလိုက်တယ်။နောက်တော့အခုကုလသမဂ္ဂUS ပေါ့နော်အမေရိကန်ကလည်းမြန်မာနိုင်ငံဆိုင်ရာဥပဒေကိုသူတို့တင်သွင်းပြီးအဲဒီဥပဒေမှာအရင်အစင်လာတဲ့မတူတဲ့မြန်မာနိုင်ငံဆိုင်ရာပုံစံတရားကိုခန့်မယ်ဆိုတာပါတယ်အဲ့တော့အမေရိကန်အနေနဲ့ကခိတိရောက်ဒီမြန်မာအရေးမှာပါလာတော့မယ်ဆိုတဲ့ရင်းကြောင်မြင်နေရတော့နော်အခုဆိုလည်းအမေရိကန်ပုံစံကိုအကြီးကြီးကဒါဟိုမှာရှင်းအောင်ရှာမှာလည်းရောက်နေပြီးဆွေးနွေးနေပြီးသူတို့အနေနဲ့ခိတိရောက်ကြိုက်တယ်ဆိုတဲ့စကားတွေလည်းပြောပြီးသူတို့ဖြင့်ဟိုစင်ကာပူမှာရှိတဲ့ဒီငွေကြေးကိစ္စတွေအစားသူတို့စဉ်းစားကြံတွေ့လာတဲ့အဆင့်ကြီးရှိပြီဆိုတော့ဒီအာဆီယံကအခုဒါအစပြုပဲရှိတယ်ဒီဘက်ကအကြီးလာမှာဗျကျွန်တော်မြင်တာနှစ်ပိုင်းပေါ့နော်တစ်ပိုင်းကတော့သူ့ကိုထောက်ခံနေတဲ့အုပ်စုတွေတော့သူ့ရဲ့စစ်တပ်အတိုင်းဝိုင်းအတွင်းမှာသူကဟိုတိတ်ခါဆယ်ရမယ့်သဘောရှိနေတယ်လေသူတို့ကစထွက်လာတဲ့ဟိုအခြေခံဥပဒေနဲ့အညီအာဏာကိုထိန်းထားရပါဆိုတဲ့လုပ်ကြံဆက်ကြီးနဲ့လုပ်ထားတယ်အဲ့ဒီခါနဲ့သူစစ်တပ်ကိုစီရင်ထားတာပေါ့သို့တော်လည်းဒီဆိုင်ရာနယ်မြေမှာသူတိတ်ခါရကြလာပြီးသူ့ကိုဘယ်သူမှသိမှမပြုဘူးခုအစင်းဝင်တော့မှမတိတ်ဘူးဆိုတာအင်မတန်အထင်လာတဲ့အခါကျတော့သူ့လူတွေသူစစ်တပ်နဲ့ဝေးပါလေတိတ်ခါဆယ်ရတဲ့ဘောဟာကိုယ်ကိုယ်တွေတော့တပိုင်းတော့ဒါကသူအတွင်းစီးတယ်မှာပေါ့နောက်အပြင်စီးမှာလေသူ့ကိုပံ့ပိုးနေတဲ့ဒီဆိုင်ရာကဒီအစိုးရအဖွဲ့စည်းတွေရှိတယ်လေနော်သူတို့နဲ့လူပူပေါင်းလုပ်ကိုင်နေတဲ့စီဝါရေးဖွဲ့စည်းမှုရှိတယ်ဒါတွေကလည်းဒီသတင်းအချက်အလက်တွေကိုမြင်လာတဲ့အခါမှာဒီလိုပြည်ဆိုင်ရာပြည်အားမြင်လာတော့ဒီလူတွေနဲ့အတိုင်းအတာထုတ်ကြည့်လက်ကတွန်းရတာလက်တွန်းအောင်မယ်ဆိုအဲ့ဒါကိုလည်းသူကတန်ပြန်ပေါ့နော်တောင်းတပြန်လို့ဖြစ်တဲ့သဘောလေးပါပါတယ်အဲ့တော့နှစ်ချက်ရှိတယ်လို့ကျွန်တော်မြင်ပါတယ်ဗျ
စကိုင်းတိုင်းမြောင်မြို့နယ်ထဲမှာမနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းစစ်ကောင်စီဘက်က15ယောက်ထက်မနည်းသေဆုံးနိုင်တယ်လို့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ပြောရေးဆိုခွင့်ရှိသူက DVB ကိုပြောပါတယ်။မြောင်မြို့နယ်ထဲမှာလှုပ်ရှားနေတဲ့ပြည်သူ့ကာကွယ်ရေးတပ်တွေရဲ့ပူးပေါင်းခုခံစစ်အတွင်းစစ်ကောင်စီက3စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီဘက်ကအနည်းဆုံး15ယောက်ထက်မနည်းသေဆုံးသွားတဲ့အထက်မှာ3ပွင့်ဗိုလ်တယောက်ပါတယ်လို့မျက်မြင်တွေကိုကိုကားပြီးတော့မြောင်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးတပ်ကကိုတိုက်ကပြောပေမဲ့ DVB ကတိကျအသိမပြုနိုင်သေးပါဘူး။မိုင်းဆွဲတိုက်ခိုက်ပြီးတဲ့နောက်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအထိကိမရှိပဲပြန်ဆုတ်နိုင်ခဲ့တယ်လို့လည်းပြောပါတယ်ရှင်။စကိုင်းတိုင်းခင်ဦးမြို့နယ်ရွာတစ်ကျွော်မှာမနေ့ညနေပိုင်းကရွာသူရွာသားတွေပြူစောတိတင်တဲ့မတက်လို့ဆိုပြီးစစ်တပ်ကရွာကိုမိရှို့နေတယ်လို့ရွာသားတယောက်ကပြောပါတယ်။ဒီပေးရင်နဲ့ရေဦးမြို့နယ်ကပြူစောတိ20နဲ့စစ်ကောင်စီတပ်ကအင်အား20လောက်ဟာရွာတစ်ရွာကိုအောက်တိုဘာလ19ရက်ကလေးကလာရောက်ပြီးပြူစောတိတင်တဲ့လာပေးနေတာပါ။တင်တဲ့လာပေးသူ40လောက်ကိုတအိမ်ကျပ်2000ကောက်ခံချက်ပြုတ်ကျွေးမွေးနေရတာလည်းဖြစ်ပါတယ်။အဲ့ဒီဖွဲ့ဟာမနေ့ကစပြီးတင်တဲ့မပေးပဲအနီးနားရွာတွေကိုပတ်မွေကြကညနေပိုင်းမှာတော့တင်တဲ့မသက်သူတွေရဲ့နေအိမ်တွေကိုစတင်မိရှို့ခဲ့ပါတယ်။ညနေ4နာရီလောက်ကရှို့တာအခုချိန်ထိလောင်နေစေဖြစ်ပြီးနေအိမ်30လောက်မီးရဲပါသွားတယ်လို့လည်းသတင်းရရှိပါတယ်။စကိုင်းတိုင်းပုတ္တလင်မြို့နယ်ချွေစရေးကျေးရွာကိုစစ်ကောင်စီတပ်ဖွဲ့အင်အား150ကျော်နဲ့အင်အား3ဝင်ရောက်စီးနင်းရှာဖွေနေတာကြောင့်လူဦးရေ1400ကျော်ဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေရတယ်လို့ဒေသခံရွာသားတွေစီကနေသိရပါတယ်။ညနေ6နာရီချိန်လောက်မှာစစ်ကောင်စီတပ်တွေကတနက်တွေပစ်ဖောက်ပြီးဝင်ရောက်လာတာကြောင့်ရွာသားတွေဘေးလွတ်ရာကိုထွက်ပြေးခဲ့ရတယ်လို့ရွာသားတယောက်ကပြောပါတယ်။ရွာမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရှိနေတယ်ဆိုပြီးသတင်းပေးသူရှိတဲ့အတွက်လာတာဖြစ်နိုင်တယ်လို့ရွှေစရေးရွာသားတယောက်ကပြောပါတယ်။ရွှေစရေးကျေးရွာဟာပုတ္တလင်မြို့နယ်အတွင်းကချင်းချင်းမြစ်အခြေဘက်မှာတည်ရှိပြီးအင်ဂျီ320ရှိတဲ့ကျေးရွာလည်းဖြစ်ပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့မြေမြင့်ရက်ကွက်ထဲမှာရှိတဲ့မြရီဗန်နီမှာအောက်တိုဘာလ23ရက်ည9နာရီချိန်ခန့်ကဘုံပေါက်ကွဲခဲ့တယ်လို့သိရပါတယ်။24နာရီလုံခြုံရေးစောင့်ရှောက်တဲ့မြရီဗန်ကိုလူငယ်2ယောက်ကစိုင်ကယ်နဲ့လာရောက်ပစ်ခတ်ကထွက်ပြေးသွားတာလို့အနီးနားမှာနေတဲ့မျက်မြင်သက်သေတယောက်က GVB ကိုပြောပါတယ်။ဘုံပေါက်ကွဲမှုဖြစ်စဉ်ကြောင့်လုံခြုံရေးတင်းကျပ်ထားလိုက်တဲ့အတွက်ထိခိုက်ဒဏ်ရာရတဲ့အခြေအနေကိုတော့မသိရသေးပါဘူး။မြစ်ကြီးနားမြို့ပေါ်မှာရှိတဲ့မြရီဗန်ရှိမှာဘုံပေါက်ကွဲမှုဖြစ်ခဲ့တာဟာဒုတိယအကြိမ်ဖြစ်ပြီးဧပြီလ19ရက်နေ့ကလည်းဘုံနှလုံးပေါက်ကွဲခဲ့ပါသေးတယ်။ဘယ်အဖွဲ့ရဲ့လက်ချက်ဆိုတာတော့အခုချိန်ထိမသိရသေးပါဘူးရှင်။ရှမ်းပြည်နယ်မြောက်ပိုင်းတရုတ်မြန်မာနယ်စပ်ချီကုတ်ပန်ဆိုင်မြို့မှာအောက်တိုဘာလ23ရက်နေ့ညနေ9နာရီခွဲကစလို့စစ်ကောင်စီတပ်နဲ့ကိုကတ် MNDAA တို့အကြား26မိနစ်ကြာတိုက်ပွဲဖြစ်ပွားခဲ့တာကြောင့်အရက်သားပြည်သူတို့လက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့တယ်လို့မြို့ကန်နေစီကသိရပါတယ်။9နာရီခွဲလောက်ကလက်နက်ကြီးနဲ့ပြန်ပစ်တာရွာဘက်ကိုကြီးလာကြပြီးအသက်34နှစ်အရွယ်ရှိတဲ့ဆီယမနံပေါက်ဆိုသူကိုရင်ဘတ်မှာလက်နက်ကြီးကြီးစားထိမှန်ဒဏ်ရာရခဲ့ကမူဆယ်ဆေးရုံကိုပို့ဆောင်ပေးရတယ်လို့ဒေသခံတအုပ်ကပြောပါတယ်။အောက်တိုဘာလ18ရက်နေ့ကလည်းစစ်ကောင်စီနဲ့ကိုကတ် MNDAA တို့အကြားတိုက်ပွဲကြောင့်အသက်62နှစ်အရွယ်အမျိုးသမီးကြီး2ဦးနဲ့လူငယ်အမျိုးသမီး2ယောက်စုစုပေါင်း3ဦးလက်နက်ကြီးထိမှန်သေဆုံးခဲ့ကနေအချို့လည်းထိခိုက်ပျက်စီးခဲ့ပါသေးတယ်။စစ်ကောင်စီနဲ့ကိုကတ် MNDAA တို့ကြားတိုက်ပွဲကြောင့်ချီကုတ်ပန်ဆိုင်မြို့နယ်တွင်ဩဂုတ်လ4ရက်နေ့ကနေအောက်တိုဘာလ23ရက်နေ့ထိလက်နက်ကြီးထိမှန်သေဆုံးသူအမျိုးသမီး9ဦးရှိပြီးလက်နက်ကြီးထိမှန်ဒဏ်ရာရသူအမျိုးသမီး2ဦးရှိပြီဖြစ်ပါတယ်။အာဏာသိမ်းစစ်တပ်ကအမျိုးသမီးတွေအပေါ်ကျူးလွန်နေတဲ့လူခွေချိုးဖောက်မှုအစီရင်ခံစာထဲမှာအာဏာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကလေးကစတင်ပြီးစစ်အုပ်စုကကိုဝင်ဆောင်အမျိုးသမီးတွေအပါအဝင်အမျိုးသမီးတွေကိုတပ်ဖြတ်တာလိမ်ပိုင်းဆိုင်ရာအကြမ်းဖက်မှုကျူးလွန်တာဖမ်းဆီးနှိပ်စက်တာကလေးငယ်တွေအပါအဝင်အမျိုးသမီးတွေကိုတစားကံဖြစ်ဖမ်းဆီးခေါ်ဆောင်တာတွေနိုင်ငံတော်ဝန်ကျူးလွန်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။ဒီအစီရင်ခံစာကိုအမျိုးသားညီညွတ်ရေးအစိုးရလက်အောက်ခံအမျိုးသမီးလူငယ်နဲ့ကလေးငယ်ရေးရာဝန်ကြီးဌာနနဲ့လူခွေဆိုင်ရာဝန်ကြီးဌာနတို့ကပူးပေါင်းထုတ်ပြန်လိုက်တာဖြစ်ပါတယ်။အစီခံစာထဲမှာတော့အောက်တိုဘာလ18ရက်နေ့ထိကောက်ခံရရှိတဲ့ကိန်းဂဏန်းအချက်လက်တွေအရကျဆုံးပြည်သူ1100ကျော်ထဲမှာအမျိုးသမီး84ယောက်ပါဝင်နေပြီးတော့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း6500ကျော်ထဲမှာတော့အမျိုးသမီးဥယျာဉ်1223ယောက်ထိပါဝင်နေတယ်လို့ဆိုထားပါတယ်။အမျိုးသမီးဟာတကယ်ပဲခေတ်ဆက်ဆက်
တစ်စစ်အနေခံနေလားဒီຫນွေဦးတော်လှန်ရေးမှာရောအမျိုးသမီးတွေရဲ့အခန်းကဏ္ဍဘယ်လိုရှိနေလဲဆိုတော့ဒီအကြောင်းတွေနဲ့ပတ်သက်ပြီးတော့ Women Advocacy Coalition မြန်မာကအမျိုးသမီးတွေကိုဆောင်ရွက်နေတဲ့ကျွန်တော်ဒေါက်ခင်လေးကိုကျွန်တော်တို့ DVB Studio ကနေပြီးတော့တိုက်ဆက်သွယ်မေးမြန်းသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့မင်္ဂလာပါရှင်အမရေမင်္ဂလာပါရှင်ဟုတ်ကဲ့ပါအမအခုဒါ NUG နဲ့ခုနပြောခဲ့သလိုပေါ့နော်ဒီ NUG လောက်ခံအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရဝန်ကြီးဌာနကအရင်ရက်ကပဲအစီခံစာတစ်စောင်ထွက်လာတယ်ပေါ့ဆိုတော့ဒီအစီခံစာရဆိုရင်စစ်ကောင်းဆောင်တွေနဲ့သူတို့ရဲ့ဒီလက်အောက်ကအဖွဲ့အစည်းတွေကအမျိုးသမီးတွေပေါ်မှာထားတဲ့သဘောထားတွေဒီနိုင်ထက်စီးနှင်းလောက်တာတွေကဘာမှအရင်ခေတ်ကလေးကပေါ့နော်အခုချိန်ကြီးဘာမှမပြောင်းလဲလာဘူးလို့ပြောလို့ရမှာမအရင်ခေတ်တွေကထက်ပိုပြီးတော့ဆိုးလာတယ်လို့ပြောလို့ရပါတယ်။ဘာလို့လဲဆိုတော့အရင်ခေတ်တွေတုန်းကတော့ကျွန်တော်တို့လူငယ်စုတွေတိုင်းရင်းသားတွေရှိတဲ့ဒေသတွေမှာတော့လူမသိသူမသိပေါ့နော်အမျိုးသမီးနဲ့ကလေးငယ်တွေပေါ်မှာအကြမ်းဖက်တဲ့ဟာတွေနှိမ့်မနှိပ်စက်တဲ့ဟာတွေကရှိခဲ့ပြီးသားပါ။ဒါပေမဲ့အခုခေတ်မှာဒီ2021 February 1 ရက်နေ့ကစပြီးတော့စစ်အာဏာသိမ်းပြီးတဲ့ကအရင်လိုလူနည်းစုတိုင်းသားဒေသတွေကမဟုတ်ဘဲနဲ့မြေပြန့်ပေါ့နော်ဒေသတွေမှာပါသူတို့အတွက်အနည်းရရှိမယ်လို့ယူဆရင်ဘယ်ဘာသာဘယ်လူမျိုးမဆိုပေါ့နော်ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ရရဆက်ဆက်နဲ့ဖိနှိပ်ပြီးတော့တုတ်တင်ရှင်းလင်းမယ်ဆိုတာတော့ကျွန်တော်တို့ဒီ report အရလည်းသက်သေရှိတယ်နောက်တစ်ခါအခုလိုသတင်းမီဒီယာတွေကနေတင်ပြချက်တွေအရလည်းကဘာလည်းသိရှိပြီးဖြစ်တယ်ဒါကြောင့်မို့လို့ဒါကသူတို့အတွက်အနည်းရရှိမယ်ဆိုရင်တော့ဘယ်လိုလူမျိုးကိုမှမချမ်းနှိပ်ကုန်မယ်ဆိုတဲ့ဟာတော့သက်သေပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအမအခုအချိန်ထိရောဒီຫນွေဦးတော်လှန်ရေးမှာအမျိုးသမီးတွေရဲ့အခန်းကဏ္ဍကိုအမဘယ်လိုမြင်မိလဲရှင်အခုຫນွေဦးတော်လှန်ရေးမှာတော့ကျမတို့အမျိုးသမီးတွေအတွက်ကတော့သမိုင်းသစ်တစ်ခုလို့ကျမတို့ပြောလို့ရပါတယ်ခေတ်ဆက်ဆက်ကလည်းကျမတို့အမျိုးသမီးတွေဟာအာဏာရှင်တွေမှာလက်အောက်ကပဲဖြစ်ဖြစ်တိုင်းပြည်အတွက်လိုအပ်လာလို့ရှိရင်အမျိုးသားတွေနဲ့တန်းတူပါဝင်ပြီးဆောင်ရွက်ခဲ့ပါတယ်ဒါပေမဲ့အရေးအတွက်အားဖြင့်လည်းနေပါသလိုเนาะအမျိုးသမီးတွေရဲ့ကျူးကျော်ပြောင်းမောက်တဲ့လုပ်ရက်တွေကိုမှတ်တမ်းတင်မှုတွေတက်တည်ထောက်ထားတွေကလည်းနေပါတော့ကျမတို့သိမသိဒီခေတ်မှာတော့ကျမတို့ပွင့်လင်းလာတဲ့ဒီနည်းပညာတွေအကြောင်းကိုအမျိုးသမီးတွေရဲ့ပို့ပြီးတော့တက်ကြွတဲ့ပါဝင်မှုတွေကြောင့်ရောအထူးသဖြင့်တော့အမျိုးသမီးငယ်တွေရဲ့ရွရွချွန်ချွန်နဲ့ရှေ့တန်းကပါဝင်မှုတွေကပို့ပြီးတော့သမိုင်းအဖြစ်နဲ့ကြံရစ်ဖို့အတွက်ပေါ့နော်ပို့ပြီးတက်တည်တယ်အများကြီးရှိပါတယ်ဒါအပြင်ကျမတို့ကဒီလိုမျိုးတော်လှန်ရေးထဲမှာအရင်တော့ဆိုရင်ကျမတို့အမျိုးသမီးတွေဟာအန္တရာယ်ရှိတယ်ဘယ်လိုခေါ်မလဲအားနွယ်တယ်ဆိုတော့စိတ်တွေနဲ့ပေါ့နော်စိုးရင်ပူပန်မှုတွေနဲ့နေပြီနဲ့အခုဒီຫນွေဦးတော်လှန်ရေးကစပြီးတော့ပေါ့နော်ကျမတို့အမျိုးသမီးတွေဟာဒီရှေ့တန်းကနေပါဝင်နေဒီပြစ်ခတ်နေတဲ့ဂျားတွေကဖိနှိပ်နေတဲ့ဂျားတွေကကိုရွရွချွန်ချွန်နဲ့နော်ရဲဝန်းနဲ့ရှေ့တန်းကနေပါဝင်တဲ့အပြင်အခုလိုမျိုးတော်ထဲမှာနော်သူတို့ယုံကြည်တဲ့လက်နက်ကင်တော်လှန်ရေးအတွက်ပါဝင်တာမျိုးရှိမလား CDM မှာအမျိုးသမီးတွေပါဝင်တာမျိုးရှိမလားနောက်ဆုံးတက်သေးကပေါ့နော်CDM လောက်သွားတဲ့သူရဲ့ဇနီးများတွေအနေနဲ့ရွရွချွန်ချွန်နဲ့သူတို့ရဲ့အိမ်အောင်ဘက်တွေရဲ့ဆုံးဖြတ်ချက်ကိုပိုးခိုင်မာဖို့အတွက်ပေါ့နော်သူတို့ကနေပြီးတော့တွန်းအားပေးပြီးလုပ်တာတွေကိုရှိမလားအမျိုးသမီးတွေရဲ့ပါဝင်မှုကတကယ်ကိုမှအမခန်းနဲ့သမိုင်းတစ်တရလို့ပဲကျွန်တော်ကတော့ကွန်ပျူတာပါတယ်ရှင်ဟုတ်ကဲ့ပါအမဆိုတော့လေလက်ရှိပေါ့နော်ဒီတက်ထဲကအမျိုးသမီးတွေရဲမေတွေကရောသူတို့မှာရောဘယ်လိုမျိုးခံစားချက်ရှိနေတယ်လို့အမတို့ကြားသိရတာမျိုးရှိလေရှင်ကျမတို့မကြသေးခင်ကပဲ CDN လောက်လာတဲ့ပြည်သူစစ်သားဇနီးများညီမတွေနဲ့ရဲ့ရင်ခွန်းတန်တွေကိုကျမတို့နားထောင်ဖြစ်ပါတယ်နားထောင်ဖြစ်တဲ့အခါမှာတကယ်ပဲသူတို့ရဲ့ခံစားချက်တွေသူတို့ရဲ့မလုံခြုံမှုတွေစိုးရိမ်ချက်တွေကိုကျမတို့စာနာမိတယ်ဒါပေမဲ့ကျမအဲ့ဒီမှာတကယ်ချီးကျူးမိတာသူတို့မှတကယ်တတိရှင်နေပါနော်လှုပ်တင်တာကိုတကယ်ရဲရဲဝံ့ဝံ့စွန့်စားပြီးတော့သူတို့ရဲ့တကူရေပုံရတာမဟုတ်ဘူးတက်ထဲမှာဆိုတာအားလုံးသိတဲ့အတိုင်းပဲမိသားစုလိုက်ဆွေစဉ်မျိုးဆက်လိုက်သူတို့ကနေကြတယ်ဒီထဲမှာပဲကြီးပြင်းတယ်ဒီပတ်ဝန်းကျင်ချင်းလေးထဲမှာပဲနေရတဲ့အခါကျတော့သတင်းအမှောင်လေးချခံထားရတယ်ဆိုတော့သူတို့ဘဝတွေကပြန်ပေးဆွဲခံထားရတယ်လို့ပေါ့နော်ဘာလှုပ်ချင်သူတို့စိတ်နဲ့ကိုယ်နဲ့အတူတူရှိမနေနိုင်ဘူးအဲ့လိုအနေထားမျိုးကနေမှသူတို့ရအောင်ဂျုံထွက်ပြီးတော့ CDM လုပ်တယ်ပြည်သူ့ဘက်ကိုကူးပြောင်းတယ်ဆိုတော့ကျမတို့ကြားရတဲ့သတင်းအနေရဆိုရင်လည်းတက်ထဲမှာပဲဖြစ်ဖြစ်ရဲထဲမှာပဲပြည်ထဲမှာပဲဖြစ်ဖြစ်ပေါ့နော် CDM လုပ်ချင်တဲ့သူပြည်သူ့ဘက်ကိုကူးပြောင်းချင်တဲ့သူတွေအများပြားရှိနေတယ်လို့ကြားတယ်ဒါပေမဲ့သူတို့ရဲ့အဟန့်အတားဖြစ်နေတာကတော့ခုနပေါ့စိုးရိမ်စိတ်တွေသူတို့မိသားစုသူတို့တွေမဟုတ်ဘူးသူတို့ဆွေစဉ်မျိုးဆက်တွေအားလုံးအတွက်သူတို့မလုံခြုံမှုတွေအတွက်စဉ်းစားနေတယ်လို့တော့ကြားရတယ်ဒါကြောင့်မို့သူတို့အချင်းချင်းကပဲကျမတို့ကဖြောင်းပြအားပေးပြီးတော့ပေါ့နော်
ဒီလိုမျိုးမှန်ကန်တဲ့လုပ်ရက်တွေလုပ်လာဖို့အတွက်တော့ဆက်လုပ်ဖို့ရှိတယ်လို့လည်းကြားရတဲ့အခါကျတော့ကျမတို့ပြည်သူလူထုတွေအနေနဲ့လည်းဒီအမျိုးသမီးတွေကိုကျမတို့တက်နိုင်သမျှကိုရဲ့ပတ်ဝန်းကျင်မှာကြုံခဲ့တဲ့သတင်းကြားခဲ့တဲ့ဆိုရင်လည်းเนาะစိတ်ပိုင်းဆိုင်ရာစိတ်ခွန်အားဖြစ်ဖို့အနည်းဆုံးကူညီနိုင်တဲ့လောက်ကူညီဖို့လည်းလိုအပ်မယ်လို့ထင်တယ်ဒါမှလည်းဒီလိုအမျိုးသမီးတွေရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်နဲ့သူတို့ရဲ့အမျိုးသားတွေကတဆင့်ပေါ့เนาะကျမတို့ပြည်သူဘက်တော်သားတွေဖြစ်လာရင်ကျမတို့အခုဖြစ်နေတဲ့မလိုလားအပ်တဲ့မြေပြင်တိုက်ပွဲတွေပိုပြီးနှဲသွားမယ်ပြည်သူအောင်ပွဲအမြန်ရမယ်လို့ကျမအရင်ကြည့်ပါတယ်ဟုတ်ကဲ့ပါအမအဲ့တော့နောက်ဆုံးအနေနဲ့ရောအမအနေနဲ့ပတ်တခြားပေါ့နော်ဘာများဖြစ်ဆက်ပြီးတော့ပြောချင်တာများရှိအောင်လဲရှင်ဒီအမျိုးသမီးရေးတွေနဲ့ပတ်သက်ပြီးတော့ပေါ့ဟုတ်ကဲ့ပါအခုဒီ NUG ရဲ့အမျိုးသမီးလူငယ်ကလေးငယ်ဝန်ကြီးဌာနနဲ့လူ့ခွင့်ဝန်ကြီးဌာနပူးပေါင်းထုတ်တဲ့အစီရင်ခံစာအင်တန်မှဒါကျမတို့ဒီလိုခက်ခဲအနေထားကနေကောက်ယူထားတဲ့အစီရင်ခံစာတစ်ခုဖြစ်တယ်ဒီလိုထွက်တဲ့အစီရင်ခံစာကြောင့်ဒါကုလသမဂ္ဂနဲ့အခြားနိုင်ငံတကာမှာပါဒါသက်သေဖြစ်နေပေါ့နော်ပြစရာတစ်ခုဖြစ်တဲ့အတွက်ဒီအစီရင်ခံစာထုတ်ပြန်နိုင်မှုကိုလည်းကျမတို့အများကြီးကြိုဆိုတယ်ဒါအပြင်ကျမတို့မြေပြင်မှာရှိနေတဲ့ဒီလိုကိစ္စမျိုးတွေကိုကြုံရတဲ့အမျိုးသမီးကိုလည်းကျမအားပေးချင်ပါတယ်ဒါဟာကျမတို့ခေတ်ချီနေကြောင့်စနစ်ကြောင့်ကြုံရတဲ့အနေအထားဖြစ်တယ်ဒီလိုကြုံရတာလည်းကိုဦးတယောက်တည်းမဟုတ်ဘူးအဲ့လိုကြုံရတဲ့ဖြစ်ပျက်ကိုမတတိစရာမနှိမ့်မြို့စရာမှန်ပေမဲ့ကြိုကအချင်းချက်တွေကပြန်လွတ်လာတယ်အချင်းတောင်တွေကပဲဖြစ်ဖြစ်ထိမ့်သိမ်းခံရတဲ့အချိန်မှာပဲဖြစ်ဖြစ်ပြန်လွတ်လာပြီးဒီလိုဖြစ်ရတဲ့ကိစ္စတွေကိုလုံခြုံရေးကြောင့်ဖွင့်ဟဖို့အခက်အခဲရှိမယ်ဆိုတော့လည်းကျွန်တော်တို့နားလေတယ်ဒါပေမဲ့အချိန်ကာလတစ်ခုယူပြီးရင်အားမွေးပါတက်တိမွေးပြီးတော့ကိုယ်နဲ့အနီးဆက်ဆုံးရင်းနှီးတဲ့သူတွေကိုရင်ဖွင့်မှာသို့မဟုတ်ရင်ကျွမ်းကျင်တဲ့သူတွေကိုတစ်ဆင့်ဆက်သွယ်ပြီးတော့တိုင်မြင်မှာဒီလိုကိစ္စမျိုးဟာကျွန်တော်တို့ကဒါကိုကြောင့်ဖြစ်တာမဟုတ်တဲ့အတွက်ကျွန်တော်တို့ဒါကိုရဲရဲရင်းရင်းနဲ့ရင်ဆိုင်နိုင်ဖို့အတွက်စိတ်ခွန်အားပြအောင်ဖို့အတွက်ကျွန်တော်တို့တက်နိုင်သမျှပြည်သူလူထုတွေနီးစပ်ရာအတိုင်းအဝန်တွေကလည်းအားပေးပါလို့ပြောချင်တယ်နောက်တစ်ခုအားပေးချင်တာကဒီလိုဖြစ်ရမျိုးပေါ့အတိုင်းပိုင်းဆိုင်ရာနော်အတင်းအာရမပြုမှုမှုတွေကိုကြုံရတဲ့အမျိုးသမီးတယောက်ကဘာမှာအီရတ်နိုင်ငံမှာ2018ခုနှစ်ကနိုဘယ်ငြိမ်းချမ်းရေးဆုရရှိသွားပါတယ်။နဒီမိုရက်လို့ခေါ်ပါတယ်။ဒါကြောင့်မို့ကျမတို့ကြီးပဲဒီလိုခံစားရတာတွေမဟုတ်ဘူး။ကဘာမှာလည်းဒီလိုမျိုးအာဏာရှင်တွေကြောင့်စစ်ရဲ့နှိပ်ထာယုံကြောင့်ခံစားရတာတွေအများကြီးရှိတယ်။အဲ့တော့ကျမတို့ဒါကိုခံစားရတာကိုခွန်အားဖြစ်တုံးပြီးတော့ဘဝတူတွေကိုလည်းအားပေးကူညီမယ်။ကျမတို့ရဲ့ဒီမကြခင်မှာရောက်တော့မယ်ပြည်သူအောင်ပွဲမှာအားနဲ့အင်းနဲ့ကျမတို့အတူတူလက်တွဲပြီးတော့သွားကြမယ်လို့ကျမအားပေးချင်ပါတယ်ရှင်โอเคပါအမကျေးဇူးတင်ပါတယ်เนาะအခုလိုအချိန်ပေးပြီးဖြည့်ပေးတာရောဒီအမျိုးသမီးတွေအတွက်ခွန်အားဖြစ်စေမဲ့အားပေးစကားတွေပြောပေးတာတော့ကျေးဇူးတင်ပါတယ်ရှင်ဒီမှာလည်းကျေးဇူးတင်ပါတယ်ရှင်ဖန်စီခံထားရတဲ့သေယုတ်ဆောင်ပိုင်တကွန်ဟာ TC Catalan Entertainment ကထုတ်ပြန်တဲ့2021ခုနှစ်အတွက်ကမ္ဘာအချောဆုံးအမျိုးသားတရားစကားတင်စာရင်းမှာပါဝင်လာပါတယ်ကမ္ဘာနာမည်ကျော် The 100 Most Handsome Faces List ကို TC Catalan နဲ့ The Independent Critic တို့က1990ခုနှစ်ကတည်းကစတင်ဖော်ပြခဲ့တာပါအခုနောက်ပိုင်းမှာတော့ဒီစာရင်းဟာတန်းနဲ့ချီတဲ့ကြည့်ရှုသူတွေရဲ့စိတ်ဝင်စားမှုကိုရရှိလာတာဖြစ်ပါတယ်TC Catalan ကနေကမ္ဘာအချောဆုံးမျက်နှာပိုင်ရှင်အမျိုးသားနဲ့အမျိုးသမီးစာရင်းကိုနှစ်စဉ်ထုတ်ပြန်နေကြဖြစ်ပြီး2021ခုနှစ်အတွက်အချောဆုံးမျက်နှာပိုင်ရှင်အဖြစ်သတ်မှတ်ခံရနိုင်ခြေရှိတဲ့စကားတင်စာရင်းကိုတော့သူတို့ရဲ့ Instagram page မှာထုတ်ပြန်ကြေညာခဲ့ပြီးပိုင်တကွန်ကပါဝင်ခဲ့တာပါ2020အတွက် The Most Handsome and Beautiful Faces 2020 စာရင်းမှာလည်းပိုင်တကွန်ပါဝင်တယ်လို့ TC Catalan Entertainment ကကြေညာထားပါသေးတယ်တရုတ်ဆောင်ပိုင်တကွန်ဟာဖေဖော်ဝါရီလ1ရက်နေ့စစ်တပ်ကမတရားအာဏာသိမ်းပြီးကတည်းကအမှန်တရားဘက်ကရက်တီကလမ်းပေါ်ထွက်ဆန္ဒပြခဲ့တာကြောင့်ပုံမှန်905ကကြီးနဲ့တရားစွဲဆိုအဖမ်းခံထားရပြီးအခုဆိုရင်6လကျော်ကြာမြင့်ခဲ့ပြီလည်းဖြစ်ပါရဲ့ရှင်DBB ရုပ်မြင်သံကြားရဲ့နောက်ဆုံးအချိန်ထိစူးစီးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကျမနေရီပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်